မှာဘယ်တော့ခါမှမိတ်ဆွေအပေါင်းအသင်းနဲ့အကျိုးမပေးတတာနဂါးဆက်တိုက်ဆက်တွေပါတိုက်ဆက်နဂါးဆက်ပဋ္ဌာန်းဆက်တွေဟာအများအပြားအလားပါကြိုက်တယ်လဝရတနာတွေဝရတာနှစ်သက်တယ်တယောက်ထဲနေလေးရှိတယ်စိတ်သဘောထားပြည့်တယ်မဟုတ်မခံစိတ်ရှိတယ်ကိုမိုင်းရင်တော့ငြိမ်ခံတယ်မှန်ရင်ဘသူကိုဖြစ်ဖြစ်ရင်ဆိုင်နေလူတယောက်ကိုပေါင်းရင်စိတ်နဲ့ရင်ပြီးပေါင်းတယ်ကိုယ့်ဘုံမကောင်းရင်ကိုယ့်ဘက်ကနေရှောင်တယ်တစ်ခါတစ်ခါအတွေးလွန်တက်ကြတယ်လူချင်းတာလှုပ်ချင်တာရှာရှိရင်လည်းအမြန်လှုပ်မှချင်တယ်ကိုယ့်ပေါ်ကူးဆိုင်မှုလေးတွေကိုသူတို့တွေကတံပိုးထားကြတယ်အချစ်ကြီးပြီးအစွမ်းလန်းကြည့်တယ်ကိုယ့်ရဲ့စိတ်ကဖြူစင်ခဲ့တဲ့လောက်ဘဝမှာလင်ညာသူတွေနဲ့သာကြုံခဲ့ရတယ်အဲ့ဒီလိုလူတွေလည်းမကြပါဘူးဒုက္ခရောက်တော့တတ်ပါတယ်မိတ်ဆွေပေါင်းတဲ့နေဟာမိမိရဲ့စံပွင့်မှုကိုမနာလို့ဥတိုတက်တယ်။ကိုယ့်ဘက်ကဖြူးဖြူးစင်စင်ဘလောက်ပဲကုညီပါစေ။ကျေးဇူးမတင်တဲ့ပြင်ဒီမိတ်ဆွေတူယောင်တွေကကျေးဇူးကံသွားတယ်။ဘဝမှာတငယ်ချင်းမိတ်ဆွေပေါင်းတဲ့နေကကိုယ့်ရဲ့ဖြူးစင်ရိုးတောင်းမှုကိုခွင့်ကောင်းယူပြီးလိန်ညာခဲ့တယ်။တိုက်ဆက်နှကောင်းစတဲ့ဟာဘဝမှာဘယ်တော့ခါမှမိတ်ဆွေပေါင်းတဲ့နဲ့ကြိုးမပြူပါဘူး။မိမိကိုရှေ့မှာပြုံးပြနောက်ကွယ်မှာကိုယ့်ကိုကြာရှုံးအောင်နောက်ကျောဓာတ်နဲ့ထိုးအောင်အဲ့ဒီလူတွေကကြံ့စည်တတ်တယ်။ဘဝမှာခုထပ်ပို့ပြီးငွေကြေးမှအစာအကျိုးပေးကံကောင်းရအောင်စနေနေ့တိုင်းမှာမိမိအိမ်မှာနဂါးအာဟာရနဂါးစာဒါနာပြုပေးပါ။နဂါးရည်ချိုးစီးပွားတို့နဂါးနှုတ်ဆက်စီးပွားတဆုနဲ့တိုင်းစနေနေ့တိုင်းမှာနဂါးစာဒါနာပြုပေးခြင်းအပြင်မိမိတို့အလောက်ကန်စီးပွားရေးတွေတိုးတက်အောင်မြင်ပါစေကြောင်းဆုတောင်းပေးလိုက်ရပါတယ်ဗျာ။